Good afternoon, good morning, good evening, as it is when you view this video. My name's Eliza Romy and I'm with my colleague, Ricky Lynn. We are going to present information about our new WILES scholarship competition. ဟုတ်ကဲ့ကျောင်းသားမိဘများအားလုံးမင်္ဂလာပါခင်ဗျာဟွာပေါ့နော်ဒီနေ့ကျွန်တော်တို့မိဘတွေကိုပြောပြပေးမယ်အစီအစဉ်လေးကတော့ဒီအခုလက်ရှိကျွန်တော်တို့ကျင်းပပေးမယ် scholarship လေးဖြစ်ပါတယ်ဒီ scholarship ကတော့ကျွန်တော်တို့အခုလက်ရှိဒီကျောင်းသားငယ်တွေအတွက်ကိုပေါ့နော်ကျင်းပပေးမယ်အစီအစဉ်တစ်ခုဖြစ်ပါတယ်အဲအစီအစဉ်လေးကိုအခုလက်ရှိကျွန်တော်ဒီ colleague ပေါ့နော် Eliza Romy နေနဲ့သူကတော့ကလေးငယ်တွေရဲ့ဒီ head ဖြစ်ပါတယ်ပေါ့နော်ကျွန်တော်ကတော့ customer service က manager တယောက်ဖြစ်ပါတယ်ကျွန်တော်နာမည်က Ricky လို့ခေါ်ပါတယ်ခင်ဗျ Back to you Eliza Fantastic. Now, Ricky, we've got lots of information to share with the parents and learners. So we've prepared a PowerPoint so that we can actually organise our information. I'm going to share my screen with everyone now. Yeah, sure. ဟွာပေါ့နော်ကျောင်းသားမိဘအနေနဲ့အခုကျွန်တော်တို့information လေးကိုအသေးစိတ်မ share ခင်မှာပေါ့နော်ကျွန်တော်တို့ screen လေးကိုအရင်ပြပေးမယ်ဆိုတော့ကျွန်တော်တို့ဒီ PowerPoint presentation လေးကအခုကျွန်တော်တို့ဒီ Eliza ပြောတဲ့အချက်လက်လေးတွေကိုကျွန်တော်အနေနဲ့ဘာသာပြန်ပြီးတော့ကျောင်းသားမိဘတွေကို information အသေးစိတ်လေးရှင်းပြပေးသွားမှာဖြစ်ပါတယ်ခင်ဗျ Yeah, back to you Eliza. Fantastic. So, Ricky, it is our first WILES scholarship competition. It's the year's 2021, and we've got lots to tell our parents because we're really quite excited about this competition. But we do know that it has lots of different parts that we need to make sure people understand. ဟုတ်ကဲ့အခုကျွန်တော်ဒီ scholarship လေးရလဲပေါ့နော် British Council ဘက်ကနေပြီးတော့ဒါပထမဆုံးကျင်းပပေးတာဖြစ်ပါတယ်ကျောင်းသားမိဘရဲ့အတွက်ကိုပေါ့နော်ဆိုတော့ကျွန်တော်တို့အနေနဲ့လည်းကျောင်းသားမိဘနဲ့တူတူအရန်ကိုလည်းစိတ်လှုပ်ရှားမှုလေးရှိပါတယ်ပြီးတော့ဒီပွဲလေးကိုလည်းကျွန်တော်တို့အနေနဲ့ပေါ့နော်စဖို့အတွက်ကိုလည်းကျောင်းသားမိဘရဲ့အတွက်ကိုပေါ့ဒါအကောင်းသောသတင်းလေးပေးကြခြင်းဖြစ်ပါတယ်ပေါ့နော်ဆိုတော့အခုကျွန်တော်တို့ဒေးစိတ်လေးရှင်းပြပေးမယ်နော် scholarship နဲ့ပတ်သက်ပြီးတော့ Yeah, back to you Eliza. Okay, so Ricky, in our presentation today, we're going to talk about, well, what the WILES scholarship competition is and what the scholarships are themselves. We're going to talk about the different stages of the competition, so the lucky dip and then the speaking competition. We're going to talk a bit about how the judges will make their decisions and where people can get more information. Thank you Eliza ဟိုပါပေါ့เนาะကျွန်တော်တို့အခုလက်ရှိရှင်းပြပေးမယ့်အချက်လက်လေးကတော့ပဲပေါ့เนาะပထမဆုံးကတော့ဒီ scholarship ကကျွန်တော်တို့ဘယ်လိုမျိုးကိုကျွန်တော်တို့ရွေးချယ်ပြီးတော့ပေးမှလဲပေါ့เนาะဘယ်လိုအချက်လက်တွေကျွန်တော်တို့ကြည့်ပြီးတော့ကျောင်းသားမိဘတွေ scholarship ပေးမှလဲနောက်တစ်ပိုင်းကျတော့ဒီ lucky tip ပေါ့เนาะ lucky tip ကတော့ကျွန်တော်တို့ဒီကျောင်းသားအခုregistration လုပ်တဲ့ကျောင်းသားတစ်တုပ်ထဲမှာဟုတ်ပဲကျောင်းသားဘယ်နှစ်ယောက်ကျွန်တော်တို့ရွေးချယ်ပြီးတော့ဘယ်လိုမျိုးကျွန်တော်တို့ရွေးချယ်ပြီးတော့ပေါ့เนาะဆုံးဖြတ်မှလဲဆိုတော့အဲ့တစ်ပိုင်းကိုရှင်းပြပေးမယ်တတိယတစ်ပိုင်းကျတော့ဒီရွေးချယ်ပြီးနောက်ပိုင်းမှာကလေးတွေနဲ့ဒီပေါ့เนาะပြိုင်ပွဲတစ်ခုလုပ်ကြမယ်ပြိုင်ပွဲအချိန်လေးကတော့သူက speaking competition ပေါ့เนาะအဲ့ဒီဟာကိုကျွန်တော်တို့ရှင်းပြပေးမှာဖြစ်ပါတယ်နံပါတ်၄တစ်ခုကတော့ကျွန်တော်တို့ဘယ်လိုရှင်းပြပေးမလဲဆိုလို့ရှိရင်ဒီအခုပြိုင်ပွဲဝင်နေမှာပေါ့ဒီပေါ့ဆုံးဖြတ်မဲ့ judges တွေကနေပြီးတော့ဘယ်လိုမျိုးရွေးချယ်မှာလဲဘယ်လိုမျိုးအချက်လက်ကိုကြည့်ပြီးကျွန်တော်ဆုံးဖြတ်မှာလဲကိုကျွန်တော်တို့ပြန်ပြီးတော့အသေးစိတ်ရှင်းပြပေးမယ်နောက်ဆုံးအချက်လက်လေးကတော့ဒီ scholarship နဲ့ပတ်သက်ပြီးတော့ဘယ်လိုဒီပေါ့ lucky tip ရဲ့ရွေးချယ်မှုဘယ်နဲ့ရောက်ပါသွားလဲအဲ့ထဲမှာပါလား scholarship ကိုရလားမရလားကျွန်တော်တို့အဲ့ဒီဟာကိုလည်းနောက်ဆုံး information တွေပေးသွားဖို့ဖြစ်ပါတယ်ခင်ဗျ Yeah, back to you Eliza. Wonderful. Thanks, Ricky. Now, the next thing, let's tell you about what the scholarship is. We are going to award 20 WILES scholarships. These scholarships will be for the period, the semester, October to March in this academic year. They'll be spread across all of the WILE courses, and only students who are registered for our courses will be able to enter the competition. As we've mentioned, the competition has two stages. The first is a lucky dip, and the second is a speaking presentation to our judges. Just so that all parents are aware, this scholarship competition is definitely extracurricular, so no class time is dedicated to these activities.
Thanks, Ricky. Yeah, thanks Eliza. ဟုတ်ကျွန်တော်တို့ပေါ့နော်အခုပထမတစ်ပိုင်းကိုအရင်ဆုံးရှင်းပြပေးမယ်ဆိုတော့ကျွန်တော်ပြောရအချက်လက်လို့ပဲပေါ့နော်ဒီ scholarship ကဘာနဲ့ပတ်သက်ပြီးကျွန်တော်တို့ scholarship ကိုပေးမှလဲပေါ့နော်ဆိုတော့ဒီ scholarship တွေကျွန်တော်တို့ကျောင်းသားအယောက်30ကိုရွေးချယ်ပေးဖို့ပေါ့နော်ရှိပါတယ်ပြီးတော့အဲ့ဒါကိုကျွန်တော်ဒီ scholarship ကဘယ်တော့မှစပြီးတော့ effective ဖြစ်မလဲဆိုတာကတော့ဒီ October ကနေ March လကိုကျောင်းအပ်ထားတဲ့ကျောင်းသားတွေကိုကျွန်တော်တို့ပေါ့နော်အဲ့ဒီscholarship ကိုပေးဝဖို့ရှိပါတယ်ပြီးလို့ရှိရင်ဒီ scholarship ကိုဘယ်လိုစပြန်လို့ရမလဲဆိုလို့ရှိရင်တော့ပြိုင်မဲ့ပုံစံကတော့အခုလက်ရှိကျွန်တော်တို့ July တန်းမှာကျောင်းအပ်ထားတဲ့ကျောင်းသားတွေပေါ့နော်ဟာကိုကျွန်တော်တို့ဒီ registration open လုပ်ထားဖို့ရှိပါတယ်ဆိုတော့ registration နဲ့ပတ်သက်လို့နောက်ပိုင်းမှာကျွန်တော်တို့အပိုင်းနှစ်ခုခွဲပါသေးတယ်ပထမတစ်ပတ်ကတော့ registration ပြီးသွားလို့ရှိရင် lucky tips ဆိုအဆင့်လေးကိုဖက်ကြတယ် lucky tips ဆိုတော့ဒီကျွန်တော်တို့အနေနဲ့ပေါ့နော်ကျောင်းသားထောင်ချီပြီးတော့ရှိရတဲ့ကနေပြီးတော့ကျောင်းသားလက်ရွေးစေကျွန်တော်တို့ရွေးရမှာဖြစ်ပါတယ်ပေါ့နော်အဲ့ဒီကနေပြီးတော့ရွေးပြီးွားတတုတ်ကနေပြီးတော့တို့ကနောက်တစ်ဆင့်ပဲကိုဖက်ကမယ်ဆိုလို့ရှိရင် speaking competition ဆိုတာလေးတစ်ပိုင်းဖက်ကသေးရပေါ့နော်ဆိုတော့ speaking competition ကြတော့သူ့အနေနဲ့ဘယ်လိုမျိုးလဲဆိုတော့ရွေးချယ်ပြီးတဲ့နောက်ပိုင်းမှာသူကနောက်တဲ့ပြိုင်ပွဲတစ်ခုဝင်ရတယ်ပြိုင်ပွဲဝင်ပြီးတော့မှကျွန်တော်နောက်တစ်ဆင့်ကိုဖက်ပါမယ်ပေါ့နော်ဆိုတော့အဲ့ဟာလေးကိုကျွန်တော်ပြီးလို့ရှိရင်နောက်အပိုင်းလေးမှာပြန်ပြီးတော့အသေးစိတ်လေးပြန်ပြောပြပေးမယ်ဒါပေမဲ့တစ်ခုလေးမိဘတွေကိုအချက်လက်ပေးချင်တာတော့ပေါ့နော်ဒီကျွန်တော် scholarship ကိုမိဘတွေကိုဒီပြုလုပ်ပြီးအစီအစဉ်လေးကတော့ကျွန်တော်တို့အတန်းအပြင်ပါနေလုပ်ပေးမှာဖြစ်ပါတယ်ဆိုတော့ကျောင်းသားမိဘအနေနဲ့ကိုယ်ကလေးကိုပေါ့နော်ဒီပြိုင်ပွဲမှာပါဝင်ခြင်းနဲ့ဒီပြိုင်ပွဲနဲ့ပတ်သက်ပြီးတော့အချက်လက်တွေရခြင်းလို့ရှိရင်ကတော့အတန်းပြင်ပမှာလုပ်ပေးရဖို့ကျွန်တော်တို့မိဘတွေကိုပြစ်တက်ရက်ခံပါတယ်ပေါ့နော်ဒီဟာအကုန်လုံးကျွန်တော်အတန်းချိန်မှာမလုပ်ပေးပါဘူးပေါ့နော် back to you Eliza thanks Thanks, Ricky. So the next, as we said, we need to tell everyone about our lucky dip and why we're having a lucky dip. So we really want to ensure that we have a real mix of students participating in our Wales Scholarship competition. So at the front, at the very beginning of the competition, we've created a lucky dip so that we can ensure that we have a range of learners across all of the course areas and a range of different abilities. Our lucky dip is open to all our registered WILES students. To enter the lucky dip, parents need to give their child's details and answer some questions. And we've shown the link there, which will be shared with parents through emails. From these entrants, we'll be selecting 150 lucky students to give presentations to our WILE judges. And again, we'll be looking to make sure that we have a real mix of WILE courses and WILE levels. Thanks, Ricky. Yeah, thanks Eliza. ပေါ့နော်ကျွန်တော်တို့ဒီပေါ့နောက်တစ်ဆင့်ဒီပေါ့ပထမဆုံးကျွန်တော်ပြောခဲ့လို့ပဲ lucky tip ဆိုတဲ့အဆင့်နဲ့ကျွန်တော်တို့အသေးစိတ်လေးရှင်းပြပေးမယ်ပေါ့နော်ဆိုတော့ lucky tip ဆိုတဲ့အကြောင်းအရာလေးကဒါဘယ်လိုလဲဆိုတော့ကျွန်တော်တို့အနေနဲ့ပေါ့နော်အခုပြိုင်ပွဲရ registration ကိုအတန်းငယ်ရစပြီးတော့အတန်းကြီးဒီကျွန်တော်တို့ဖွင့်ထားပေးပါတယ်ဆိုတော့အကြောင်းသားအကုန်လုံးဒီအသက်အရွယ်ပေါ့နော်အသက်အရွယ်ပိုင်းကိုမခြားဘဲနဲ့သူဒီ primary ဖြစ်ဖြစ် secondary ဖြစ်ဖြစ်ဝင်ပြိုင်လို့ရတယ်အဲ့အပြင်ကိုကျွန်တော်တို့ဒီ registration လုပ်ဖို့အတွက်ကိုလည်းကျောင်းသားမိဘတွေအတွက်ကိုကျွန်တော်တို့ information လေးပေးရတယ်ပေါ့နော် email ပို့တာလေးရှိပါတယ်ဆိုတော့ကျောင်းသားမိဘဒီပေါ့နော်အသစ်နေနဲ့လည်း email မရခဲ့လို့ရှိရင်လည်းစိတ်မပူပါနဲ့ကျွန်တော်တို့ customer service ဘက်ကနေပြီးတော့ email ပေါ့နော် information ပေးပါပေးလို့ရှိရယ်ဒါပေမဲ့အခုကျွန်တော် screen ပေါ်မှာပေါ့နော်အခု share ရပြတဲ့အတိုင်းပဲအဲ့ link တွေကိုဝင်ရောက်ပြီးတော့ကျောင်းသားမိဘအနေနဲ့ registration လုပ်လို့ရပါတယ် registration ကတော့ကျွန်တော်တို့ပေါ့နော်ဒီမိဘတွေလုပ်တဲ့ခါကြလို့ရှိရင်ကျောင်းသားအချက်လက်နဲ့တချို့ question လေးမေးမဲ့အပိုင်းလေးရှိရယ်ဆိုတော့အဲ့ဒါလေးတစ်ချက်လောက်လေးအသေးစိတ်လေးဖြည့်ပေးပါပြီးလို့ရှိရင်အဲ့ဒါကိုကျောင်းသားမိဘအနေနဲ့ဒီပေါ့နော် registration ကိုကျွန်တော်တို့ဘက်ကိုပြန်ပြီးတော့တင်ရောက်ပေးပြီးတော့ပေါ့စပြီးတော့ဒီပြိုင်ပွဲကိုတိုင်လို့ရပြီပေါ့နော်ပြီးတော့ကျွန်တော်တို့ကဒီ lucky tip ကြတော့ဒီကျောင်းသား registration လုပ်တဲ့အကုန်လုံးကျောင်းသားထောင်ချီပြီးတော့ကျောင်းသားတွေထဲမှာကျွန်တော်တို့ကကျောင်းသားအယောက်150ပဲကျွန်တော်တို့ပြန်ရွေးပေးမှာဖြစ်ပါတယ်ဆိုတော့ကျောင်းသားအကုန်လုံးဒီကျောင်းသားအယောက်150ထဲမှာပဲ primary ရော secondary ရောရောင်းလက်နဲ့ပတ်သက်တဲ့ level အကုန်လုံးကျွန်တော်တို့အဲ့ဒါကိုအသေးစိတ်ပြန်ရွေးပေးမှာလည်းဖြစ်ပါတယ်ပေါ့နော်ဟုတ် Yeah back to you Eliza Thanks, Ricky. So the next thing is to tell you about the speaking competition. So the 150 students who are selected from the lucky dip will be asked to prepare a presentation for our judges. These students will be given presentation topics
after they're drawn from the lucky dip. No one will know the topics before we get to that stage. The students will be asked to give presentations of about 60 to 90 seconds on their topic. At the same time, they will be given a day and a time to appear with our judges. The judges will obviously listen to the presentation and chat briefly with the student presenters. We'll want to get to know them a little bit by saying hello and maybe asking some follow-up questions after the presentation. Thank you, Ricky. Thanks Eliza ဟုတ်ကျွန်တော်တို့နောက်တစ်ပိုင်းอ่ะပေါ့နော်ဟို lucky tip အစီအစဉ်ဖြတ်ပြီးပါလို့ရှိရင်အဲ lucky tip တက်မှာပါသွားတဲ့အကြောင်းသား150อ่ะပေါ့နော်ဒီ speaking competition ကိုဟိုအကြောင်းသားမိဘအနေနဲ့ဒီပြိုင်ပွဲကိုပြိုင်ပေးရမှာဖြစ်ပါတယ်ဆိုတော့ဒီပြိုင်ပွဲဒီဘယ်လိုမျိုးသွားမလဲဆိုလို့ရှိရင်ပေါ့နော်အကြောင်းသားတွေအနေနဲ့ကျွန်တော်တို့ဒီ judges တွေကို presentation လေးလုပ်ပေးရမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ presentation ရဲ့ဒီပြောမဲ့အချက်လက်တွေပြီးလို့ရှိရင်ကျွန်တော်တို့ဒီဟိုပြောမဲ့အပိုင်းလေးတွေကိုဒီကျောင်းသား lucky tip အဆင့်ဖြတ်ပြီးမှကျွန်တော်တို့အဲကျောင်းသားတစ်တုပ်ကို information share ပေးမှာဖြစ်ပါတယ်ဆိုတော့ကျောင်းသားတွေအနေနဲ့အဲ information ရပြီးလို့ရှိရင်ပေါ့နော်ဒီသူတို့ဘာပြောရမလဲပို့ပြီးသိသွားမယ်ပြီးလို့ရှိရင်သူတို့အနေနဲ့အဲ presentation လုပ်တဲ့ချိန်ကြလို့ရှိရင်ကြာပေါ့နော်သူတို့ပေါ့ second ပိုင်း60နဲ့90အတွင်းကိုသူတို့ပြောပြရမှာဖြစ်ပါတယ် judges တွေကိုပေါ့နော်ဆိုတော့အဲ့ဒီမှာကျောင်းသားတွေကနေပြီးတော့online ကနေပြောပြပေးရမှာဖြစ်တယ် judges တွေကိုပြီးလို့ရှိရင်အဲ့ဒီမှာပဲ judges တွေကနေပြီးတော့သူတို့ပေါ့ဒီ presentation သူတို့နားထောင်ပေးမယ်ပြီးလို့ရှိရင်နားထောင်နေအဲ့နေ့မှာပဲပေါ့နော်ကျောင်းသားမိဘအကုန်လုံးကိုကျွန်တော်ကျောင်းသားတွေကိုမလုပ်ပေးမယ်ဆို judges တွေကနေပြီးတော့အဲ့လိုလေးဟိုစကားလေးပြောပေးမယ်နေကောင်းလားနေ့နာမည်ဘယ်လိုခေါ်လဲပေါ့နော်အစတည်းဖြစ်လို့ပြောပေးမယ်အထူးကတော့ပြိုင်ပွဲလို့ပြောပြမယ်လေဒါကျောင်းသားနဲ့ judges တွေနဲ့စကားပြောပြီးတော့သူတို့ဒါ presentation လုပ်ပြအပိုင်းလေးတစ်ခုဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဟာလေးကိုဒါကြတော့ information တိကျသိချင်လို့ရှိရင် lucky tip ဖြတ်ပြီးရဲ့အဆင့်ပြီးတော့မှကျွန်တော်တို့အဲ့ information ကို share ပေးမှာဖြစ်ပါတယ်နော် Yeah back to you Eliza Thank you, Ricky. Ricky, now when the judges meet our young learners, they're going to be judging, obviously, their presentations. And to do that, they're going to look at 4 key aspects of the presentation. First, the content, that is the information that the student gives, and also their mastery of language around that. Second, and another linguistic area, is the clarity of the presentation. So it's not only the order, but also the way in which the learner is able to use English to convey their ideas. The next is, it's a tricky one, this one, it's charisma. And that is, how does the learner interact, if you like, with the judges? How do they show that they're interested in what they're talking about and engaged? And finally, another difficult one really is creativity. What can they bring to their presentation which will really show that they're interested and maybe visually present something different to the judges? All presenters will receive a certificate and individual feedback, and the winners of our presentation stage will receive the scholarships, and they'll be informed or notified on September the 1st of the fact that they have won a scholarship. Thank you, Ricky. Yeah thanks Eliza ဟောပေါ့နော်နောက်တစ်ပိုင်းကျတော့ကျွန်တော်တို့ဒီlucky tip နဲ့ပြိုင်ပွဲဖြတ်နေရဲ့အစဉ်ပြီးသွားလို့ရှိရင်ဒီပြိုင်ပွဲနေ့မှာပဲဒီ judges တွေကဘယ်လိုမျိုးဆုံးဖြတ်မယ်ဆိုလို့ရှိရင်သူအပိုင်းလေးခုရှိပါတယ်ပထမတစ်ပိုင်းကျတော့ဒီ content ပေါ့နော် content ကျတော့ကျောင်းသားတွေနဲ့အခုပြောရမယ့်ဒီအစီအစဉ်လေးဒီခေါင်းစဉ်လေးတွေသူတို့အနေနဲ့ဘယ်လိုမျိုးပေါ့နော်ဘယ်လိုမျိုးသူတို့ရှင်းပြပြီးပြောပြတယ်လဲဆိုတာဒါပထမတစ်ပိုင်းပေါ့နော်ဒုတိယတစ်ပိုင်းကျတော့ကျောင်းသားအနေနဲ့သူတို့ဒီအင်္ဂလိပ်စာ3ပုံ3နည်းပေါ့နော်စကားလုံး3ပုံ3နည်းတွေအစပြီးလို့ရှိရင်သူတို့ရဲ့ဒီ presentation နေ့မှာပဲဒီ judges တွေကိုဘယ်လောက်ထိရဲရဲဝံ့ဝံ့နဲ့ကြည်ကြည်လင်လင်ပြောနိုင်လဲဆိုတာလေးတွေအမှတ်ဖြတ်ပေးဖို့အမှတ်စဉ်းစားပေးဖို့လည်းရှိပါတယ်ပေါ့နော်တတိယပိုင်းကျတော့ charisma ကျတော့ကျွန်တော်ဘယ်လိုရှင်းပြရမလဲဆိုလို့ရှိရင်ကျောင်းသားအနေနဲ့ပေါ့နော်ဒီ presentation ကိုရိုးရိုးလုံးမဲ့အစားအဲ့လိုမျိုးပေါ့
သူတို့ကျောင်းသားတွေ judges တွေကိုဘယ်လိုဆွဲဆောင်မှုဘယ်လိုမျိုးရှိနိုင်မလဲပေါ့နော်ဆွဲဆောင်မှုပိုင်းကလည်းအဓိကကတော့ဟိုသူတို့ပြောပုံပြောနည်းလေးပေါ့လက်ဟန်အခြေလေးသုံးမိတာအစပေါ့နော် judges တွေရဲ့ဆွဲဆောင်မှုရှိတဲ့အပိုင်းလေးကိုကျွန်တော်တို့အဲ့ဒါကိုလည်းစဉ်းစားပြီးအမှတ်ပေးမှာဖြစ်ပါတယ်ပေါ့နော်ပြီးတော့ creativity ကြတော့နည်းနည်းတော့ကလေးငယ်တော့နည်းနည်းလေးပေါ့နော်နည်းနည်းခက်မယ်လို့တော့ထင်တယ်ဒါပေမဲ့ creativity ကဘယ်လိုမျိုးပြောချင်လဲဆိုလို့ရှိရင်ကတော့ကျောင်းသားတွေအနေနဲ့ဒီ presentation လုပ်တဲ့ခါကျလို့ရှိရင်သူတို့အနေနဲ့တခြားပြောမဲ့နေကိုပေါ့ပြင်ဆင်ပြီးတဲ့အချိန်ကြာဆိုရင်သူတို့အဲ့နေမှာပဲဘယ်လောက်ထိတီထွင်ပြီးတော့စိတ်ဝင်စားစရာအပိုင်းလေးထပ်ပြီးတော့သူတို့ပြောနိုင်မလဲပေါ့နော်ဒီပြိုင်ပွဲမှာအဲ့အလေးကိုကျွန်တော်တို့အမှတ်ပေးသွားဖို့လည်းရှိပါတယ်ဆိုတော့ဒီပြိုင်ပွဲပြီးသွားလို့ရှိရင်ကျောင်းသားအယောက်150အကုန်လုံးကဒီပြိုင်ပွဲကိုဝင်ရောက်ပြီးပါတဲ့အတွက်ကြောင့်လို့ကျွန်တော်တို့ certificate တစ်ခုပေးမယ်ပေါ့နော်တရားတစ်ခုရပါမယ်ပြီးလို့ရှိရင်အဲ့ certificate ပေးရနေ့မှာပဲကျွန်တော်တို့ဘက်ကနေပြီးတော့သူတို့ဒီ judges တွေရဲ့ presentation လုပ်သွားနောက်ပိုင်းမှာဘယ်လိုမျိုးလေးပေါ့နော်ဘယ်နေရာလေးတွေကိုထပ်ပြီးတိုးတက်ဖို့လိုလေဘယ်နေရာလေးရကောင်းတော့ကျွန်တော်တို့ feedback လေးပေးသွားဖို့လည်းရှိရပေါ့နော်ကျောင်းသားတယောက်တစ်ခုတစ်ချင်းကို feedback ပေးသွားဖို့ရှိရနောက်တစ်ခုကျတော့ဒီပေါ့နော် scholarship ရတဲ့ကျောင်းသားတွေကိုကျွန်တော်တို့ဒီ September 3 ရက်နေ့နောက်ဆုံးထားပြီးတော့ဆက်သွယ်ပြီးတော့ information ပေးသွားဖို့လည်းရှိပါတယ်ခင်ဗျ Yeah back to you Eliza Thanks, Ricky. Now, it's a lot of information to take on board at one time, and so you're probably wondering where you can get more, though. And so we'd like to say to you that we are going to send out different types of information at different stages during the competition. So if your child, this is our first presentation, it's for everyone. But if your child's selected from the Lucky Dip, then we really want you to be able to help your child. And we think your child will benefit enormously from your enthusiasm and support. But you're probably wondering how you can help your child at that point. So at the time of the Lucky Dip, we will be creating further videos about how to prepare the presentations. These will be created by our YL academic leads, and they'll be talking to you about what your child as a primary plus student or as a secondary plus or as an upper secondary plus student can do to make a successful presentation. Any details about the extra information, how to prepare presentations, will be communicated after the Lucky Dip. Thank you, Ricky. Yeah thanks Eliza ဟိုပေါ့နော်ကျွန်တော်တို့ဒီ information တွေလည်းပြောသွားတော့များပါတယ်ဒါပေမဲ့မိဘတွေကိုပြန်ပြီးတော့အတူချုံလေးပြန်ပြောပြမယ်ဆိုလို့ရှိရင်ကတော့ကျွန်တော်တို့အနေနဲ့ဒါပေါ့နော်ပထမဆုံးတစ်ပိုင်းကျတော့ဒီ scholarship ကြတော့ကျောင်းသားအကုန်လုံးကျွန်တော်တို့ registration ဖွင့်ပေးတာပါတယ်ဒါပေမဲ့ဒီပေါ့နော်ကျောင်းသားဒီတတုတ်ထဲမှာဟုတ်ပဲ lucky dip process ကိုဖြတ်ပြီးရဲ့ကျောင်းသားအယောက်150ပါတော့မှဒါအဲ့တတုတ်ထဲမှာကျောင်းသားမိဘနေပြီးတော့တခြားလိုအပ်တဲ့ information ကျွန်တော်တို့အချိန်မီပေါ့နော် customer service ဘက်ကနေပြီးတော့ information ပေးသွားဖို့လေးရှိရယ်ဆိုတော့အဓိကပေါ့နော်ဒီ lucky tip ထဲမှာပါသွားလို့ရှိရင်ဒါကိုမိကလေးအတွက်ကိုအရန်ကောင်းတဲ့ခွင့်ရတစ်ခုလေးဖြစ်တယ်ဆိုတော့အဲ့ဒီဟာကိုတော့ကျွန်တော်တို့ British Council ဘက်ကနေပြီးတော့ဘယ်လိုပံ့ပိုးပေးမလဲဆိုလို့ရှိရင်ကျွန်တော်တို့ academic list တွေကပေါ့နော်ဒီ academic ကောင်းချုပ်တွေကနေပြီးတော့ကျွန်တော်တို့ဒီပေါ့ကလေးတွေကိုဒီပြိုင်ပွဲမှာပါဝင်ဖို့အတွက်ကိုပေါ့ဘာတွေပြင်ဆင်ဖို့လိုမလဲဘယ်လိုအချက်လက်လေးသတိထားပြီးတော့ဝင်လာရမလဲဆိုပြီးတော့เนาะကျွန်တော်အဲ့အလေးတွေကိုလည်းအသေးစိတ်ဗီဒီယိုလေးထပ် share ပါပေးဖို့ရှိပါတယ်ဒီဗီဒီယိုလေးကတော့အခုမိဘအချင်းချင်းဗီဒီယိုကကြတော့ပေါ့နော်ဒါပထမဆုံးဗီဒီယိုဖြစ်ပါတယ်ဆိုတော့ဒါကတော့ကျောင်းသားမိဘအကုန်လုံးပေးရဲ့ message ဗီဒီယိုလေးဖြစ်တယ်ပေါ့နော်ဆိုတော့အဲ့ lucky tip မှာပါတဲ့ကျောင်းသားတစ်ထုပ်ပြီးတော့မှဒါကျွန်တော်တို့ဘက်ကနေပြီးတော့ဒီအသေးစိတ် information လေးတွေကိုစောနာကျွန်တော်ပြောပြလို့ပဲဗီဒီယိုအသေးစိတ်လေး share ပေးပါဖို့ရှိပါတယ်ပေါ့နော်ဟုတ်ဆိုတော့အဲ့ဒီဟာကိုလည်းပေါ့ကျွန်တော်တို့ဒီကနောက်ဆုံးတစ်ခုထပ်ပြောခြင်းကတော့ lucky dip process ကိုဖြတ်ပြီးတော့မှဒါဗီဒီယိုနောက်ထပ်အသေးစိတ်တွေထပ်သိရပါဖြစ်ပါတယ်ခင်ဗျ Yeah back to you Eliza Thanks, Ricky. Now, Ricky, we have a lot of dates that the parents need to know about. The first dates is a period of time when we'll have the Lucky Dip open, and that's from July 24th till August the 6th. At that point, we will close the Lucky Dip on August the 7th, and then on August the 8th, 7th and 8th, we'll be drawing the Lucky Dip winners. At that time, we will be telling the winners about the topic for their presentation,
the day, the date, and the time of their presentation, and obviously making sure that they're able to attend at that time. Then, for all those presenters, they will be giving their presentation at some time between August the 16th and August the 27th. After August the 27th, the judges will review all of the presentations and all of the information that we've gained from looking at those presentations, and we'll be selecting the winners. On September the 1st, we'll be notifying all the winners of our scholarships. On September 6th to September the 7th, we'll be making sure that all the participants in the speaking competition will receive their certificates and individual feedback. Ricky, thank you. Thanks Eliza ဟုတ်ကျွန်တော်တို့ပေါ့နော်နောက်တစ်ခုကမိဘတွေကိုအကျိုးကြောင့်လေးပြောပြပေးချင်တာကတော့ဒီရက်စွဲလေးပေါ့နော်ဘယ်နေ့မှာဘာဖြစ်မလဲဆိုလေကျွန်တော်တို့ဒါလေးတွေကိုအသေးစိတ်ရှင်းပြပေးပါမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ registration ကတော့စလက်ခံနေရတာပေါ့နော် July 24ရက်စရတယ် August ကျွန်တော်တို့6ရက်နေ့ထိကျွန်တော်တို့ registration ဖွင့်ထားပါတယ်ပေါ့နော်ဒါအကြောင်းသားအကုန်လုံးတစ်ခုကျွန်တော်တို့ဖွင့်ပေးထားတဲ့ registration ဒီ period တစ်ခုဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဟာပြီးသွားလို့ရှိရင် August 8ပေါ့နော်ဒီ August 10ရက်နေ့ကြာလို့ရှိရင်ကျွန်တော်တို့အနေနဲ့ဒီ registration လုပ်တဲ့ကျွန်တော်တတုတ်ထဲကနေပြီးတော့ကျွန်တော်တို့ဒီကျောင်းသားအရောက်စောနာပြော150ကိုလေ lucky tip အနေနဲ့ကျွန်တော်တို့ပေါ့နော်စပြီးရွေးချယ်မှာဖြစ်ပါတယ်ဆိုတော့ရွေးချယ်ပြီးရဲ့အချိန်ပြီးသွားလို့ရှိရင်ကျွန်တော်တို့ကျောင်းသားမိဘတွေကိုပေါ့ information ပေးမယ်ဆက်သွယ်ပေးမယ်ပေါ့နော်ဆိုတော့ဘာကိုဆက်သွယ်ပေးမယ်ဆိုလို့ရှိရင်ကြတော့ကျောင်းသားတွေပြောရမယ့်ခေါင်းစဉ်ပေါ့နော်ဆိုတော့ topic ပေါ့ဘာပြောရမလဲပြီးလို့ရှိရင်ဘယ်နေ့ဘယ်ချိန်ဘယ်ရက်ဆိုတာကျွန်တော် information အသေးစိတ်လေးပေးသွားဖို့ရှိရယ်ဆိုတော့အဲ့ information ရပြီလို့ရှိရင်နောက်ထပ်တတိယအရေးကြီးဆုံးအချိန်ကာလတစ်ခုကတော့ August 16နေ့29ဖြစ်ပါတယ်အဲ့အချိန်ကျတော့စောနာကျွန်တော်တို့ lucky tip ဝင်နိုင်ခဲ့တဲ့အကြောင်းသားတွေတော်တော်ကိုကျွန်တော်တို့ဘက်ကနေပြီးတော့ဒီ presentation လုပ်ဖို့အတွက်ကိုပေါ့စပြီးတော့ဒါပေါ့နော်ဒီပြပွဲစပြီးတော့လုပ်မှာဖြစ်ပါတယ်ဆိုတော့အဲ့ဒီမှာအကြောင်းသားတွေဘက်ကနေဆောနာကျွန်တော်ပြောခဲ့လို့ပဲ second ပိုင်း60 90ကို judges တွေကိုပြောပြရမှာဖြစ်ပါတယ်ပြီးလို့ရှိရင်အဲ့20ခုပြီးသွားလို့ရှိရင် September 1ရက်နေ့စလို့ကျွန်တော်တို့ဒီပေါ့ scholarship နိုင်သွားတဲ့အကြောင်းသားတွေကိုပေါ့ကျွန်တော်ဆက်သွယ်ပေးမယ်ဖြစ်ပါတယ်ပေါ့နော်ဆိုတော့အဲ့ဟာကိုလည်းကျွန်တော်တို့ information ပေးပေးမယ်မိဘတွေကိုပေါ့နော်ပြီးလို့ရှိရင် September 6ကနေ9ထိကိုကျွန်တော်ဘာလုပ်ပေးမလဲဆိုလို့ရှိရင်တိုင်နာရဲ့အကြောင်းသားအယောက်150အကုန်လုံးကိုကျွန်တော်တို့ဘက်ကနေပြီးတော့ certificate ပို့ပေးမယ်ပြီးလို့ရှိရင်စောနာပြောခဲ့လို့ပဲကျွန်တော်တို့ feedback လေးလည်းပေးဝပေးဖို့ရှိပါတယ်เนาะမိဘအတွက်ကို yeah back to you Eliza Thank you, Ricky. Now, Ricky, we know that our YL parents probably will at some stage want some information. Maybe these videos will help them understand what's needed, but they may actually need that personal contact as well. And so we're providing here the contact details by phone or by email for our sales and customer management team. Thanks, Eliza. Yeah, sure. ဟုတ်ပေါ့နောက်တစ်ခုကပေါ့နော်ကျောင်းသားမိဘနဲ့ကိုဒီ recording လေးနားထောင်ပြီးတော့ information ပြည့်ပြည့်စုံစုံရမယ်လို့ကျွန်တော်တို့ဘက်ကနေပြောမျှော်လင့်ပါတယ်။ဒါပေမဲ့ပေါ့နော်ကျောင်းသားမိဘတွေနဲ့ဒီထက်သိချင်တဲ့မိကုံးလေးများရှိလို့ရှိရင်ကိုကျွန်တော်တို့ဒီပေါ့ screen မှာအခုပေါ်ပြထားတဲ့ဖုန်းနံပါတ်3လုံးလေးကိုဆက်သွယ်မေးမြန်းပေးနိုင်ပါတယ်။ဖုန်းဆိုင်ကခက်ခဲရှိလို့ရှိရင်ကြားလို့ရှိရင်ပေါ့နော်ကျွန်တော်တို့ဒီ email ကိုတော့အချိန်မီပို့ပြီးတော့မေးမြန်းပေးလို့ရပါတယ်။ပေါ့နော် email ပို့တဲ့ခါကြလို့ရှိရင်ကျွန်တော်တခုလေးအကြံပေးချင်တာကတော့ပေါ့ကိုကလေးရပဲအတန်းပေါ့နာမည်အပြည့်စုံနဲ့ကျောင်းသား ID လေးတော့ထည့်ပေးပါเนาะဆိုကျွန်တော်တို့ကျောင်းသားအများကြီးဆိုတော့လေခါကြလို့ရှိရင် email address ကဟိုကျောင်းသားမိဘအနေနဲ့ပေးတာရှိရမပေးရလည်းရှိ assistant နဲ့မှာကျွန်တော်ပြန်ရှာကြလို့ရှိရင်ကျောင်းသား information မှာဆိုလို့ပေါ့เนาะဆိုတော့ကျောင်းသား information အပြည့်စုံလေးထည့်ပေးပါပြီးတော့ကျွန်တော်တို့ customer service ကိုအချိန်မရွေးဆက်သွယ်ပြီးတော့ဒီ scholarship နဲ့ပတ်သက်ပြီးတော့မေးမြန်းနိုင်ပါတယ်เนาะ yeah back to you Eliza Okay, Ricky, so we really do hope that all our YLs and all our YL parents will be interested in our scholarship competition. We think it's a great opportunity to get you involved in what we do, but also for the lucky winners, it's a chance to really benefit from the British Council as we go forward with our courses. We'd like to thank you very much for listening to us today and to hope that you will keep your eye out for our new videos if your children go through from the Lucky Dip stage.
Ricky, thank you so much. And I'm sure you'd like to finish off too. Thank you. Yeah, sure. ဟုတ်ကဲ့ဟိုကျွန်တော်တို့ပေါ့နော် meeting လေးမအန်ခင်မှာ recording လေးမပြီးခင်မှာပေါ့ကျောင်းသားမိဘတွေကိုပထမဆုံးပြောချင်တာကတော့ဒီပေါ့scholarship နဲ့ပတ်သက်ပြီးတော့ဒီခွင့်ရကောင်းလေးတွေကိုတော့မိဘအနေနဲ့လည်းစိတ်ဝင်စားမယ်လို့ထင်တယ်ပေါ့ပြီးလို့ရှိရင်ဒီပြိုင်ပွဲကိုလည်းပြိုင်မယ်ဆိုလို့ရှိရင်လည်းစိတ်လှုပ်ရှားပြီးတော့ပေါ့နော်ပြောအဲ့လိုမျိုးကျောင်းသားမိဘအနေနဲ့ပေါ့နော်ဒီပြိုင်ပွဲကိုလည်းပေါ့နော်ပြိုင်ဖို့အတွက်ကိုစိတ်ဝင်စားမယ်လို့ထင်တယ်နောက်တစ်ခုကျတော့ကျွန်တော်တို့ဘက်ကိုလည်းပေါ့နော်အမြဲတမ်းကျောင်းသားမိဘအနေနဲ့မေးချင်တာရှိလို့ရှိရင်လည်းထပ်မေးလို့ရတယ်နောက်တစ်ခုကတော့ကိုယ်ကလေးအနေနဲ့ပေါ့နော်ကျောင်းသားအယောက်150ထဲမှာစောနာပြောပြသွားလို့ပဲ lucky tip process ကိုဖြတ်ခဲ့ပြီးလို့ရှိရင်အကျိုးကြောင့်သိရလို့ရှိရင်ကတော့ video လေးတွေကိုတော့ပေါ့နော်တစ်ချက်လောက်လေးပေါ့ information လေးကိုတော့အချိန်ကာလအတိုင်းမှာပြန်ကြည့်ပေးပါဆိုတော့ဒါဒီခုကလေးအတွက်အထောက်အကူအများကြီးပြုစေပါတယ်เนาะဒီပြိုင်ပွဲအတွက်ကိုပေါ့နော်ဆိုတော့အဲ့ဒါလေးကျွန်တော်တို့ပြောချင်ပါတယ်ဆိုတော့နောက်ဆုံးချက်လေးကတော့အခုလိုမျိုးအချိန်ပေးပြီးတော့နားထောင်ပေးတဲ့အတွက်ကိုလည်းကျွန်တော်မိဘကိုလည်းအကုန်လုံးကျေးဇူးအများကြီးတင်ပါတယ်ဒီပြိုင်ပွဲလေးကိုလည်းဒီပေါ့နော်ကန်တူးရှင်အယောက်20ကိုလည်းပေါ့ဘသူပါမလဲဆိုတော့လေကျွန်တော်ဘက်ကလည်းစိတ်လှုပ်ရှားပြီးတော့မျှော်လင့်ပြီးတော့ပေါ့နော်ကျွန်တော်မိဘ information လေးလည်းအချိန်မီပေးပါမယ်เนาะဟုတ်ဆိုတော့ကျွန်တော်တို့အခု meeting လေးတော့အန်လိုက်ပါတော့မယ်ကျေးဇူးအများကြီးတင်ပါတယ်เนาะကျွန်တော်မိဘများအားလုံး Yeah, thank you, Eliza. So we can end the Thank meeting you. now. Okay, Yeah. thank you. Okay, I'm just Thank about you. to end it now, Ricky. Recording on this.